မင်္ဂလာပါအပိုင် freelancer မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်နေ့လည်းပါတော့ကျွန်တော်တို့တွေ Facebook page တစ်ခုကနေတစ်ခုကိုကျွန်တော်တို့တက်သွဲပြီးတော့ Facebook page တစ်ခုရဲ့ new feed မှာတခြားတစ်ခုရဲ့တက်သွဲလိုက်တဲ့ post တွေကိုအဲ့လိုမျိုးအတူတူတက်သွဲပြီးတော့ပေါ်အောင်ကျွန်တော်တို့တင်လေးလေးကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့လည်းကဘလိုလေးလဲဆိုတော့ဘလိုလောက်အောင်လဲဆိုတော့နောက်ဗီဒီယိုမှာရှင်းပြထားပါတယ်ဒီနေ့လည်းကိုမကြည့်ခင်ကျွန်တော်ရဲ့ freelance လုပ်နေတယ်မိတ်ဆက်ပေးချင်ပါတယ် digital marketing နဲ့ပတ်သက်တဲ့ video တွေ computer နဲ့ပတ်သက်တဲ့နည်းပညာတွေ phone နဲ့ပတ်သက်တဲ့နည်းပညာတွေစတဲ့ video တွေကိုကျွန်တော်ရဲ့ apply freelancer youtube channel နဲ့ facebook page ကနေပြီးတော့အမြဲတမ်းမျှဝေပေးနေပါတယ်ခင်ဗျာဒါအပြင်ကျွန်တော်ရဲ့ facebook page apply freelancer ကနေပြီးတော့ freelance အနေနဲ့ graphic by design by နေပြီးလို့ရှိရင် content writing copywriting in page admin software error wo website marketing စတာတွေကို freelance အနေနဲ့လုပ်ကိုင်းနေပါတယ်အဲ့တော့ဒီလိုငယ်အနေနဲ့အလုပ်အချင်းလို့ရှိရင်ကျွန်တော်ရဲ့ page ကနေလည်းလာရောက်ဆက်သွယ်နိုင်ပါတယ်ဒါအပြင်ဖော်ပြပါဖုန်းနံပါတ်ကနေလည်းပဲဆက်သွယ်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့အတော့ဒီနေ့လမ်းလေးကိုလောက်မယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ VPN ချိန်ရမယ်ပေါ့နော်ဒါအရေးကြီးတဲ့အချက်ပေါ့ကျွန်တော်တို့ချို့ internet တွေက VPN ချိန်စီရမလို့တချို့ကြတော့ VPN ချိန်ရတယ်ပေါ့နော်အဲ့တော့အရင်ဆုံး VPN ချိန်လိုက်ပါမယ် VPN ချိန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီလို Chrome ဆိုတဲ့ browser ရှိတယ်ပေါ့နော်အဲ့ဒီ browser တဲ့ကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုလို့ရှိရင် browser ရဲ့ search bar မှာကျွန်တော်တို့ Facebook login ဆိုပြီးတော့ yay ရှာပါ yay ရှာပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီ login to Facebook ပေါ့နော်အဲ့ဟောင်းနေလိုက်ရတယ်ဒါမှမဟုတ်ဒီအောက်က login ကိုနေလိုက်ရတယ်အဲ့တော့အဲ့ဟာလေးကိုနေပြီးတော့ကျွန်တော်တို့ရဲ့ Facebook ကျွန်တော်တို့ account ကို login ဝင်လိုက်ပါဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကအဆက်ကလေး30ကိုနေပါနေပြီးတော့ဒီမှာ desktop size ဆိုတဲ့ဟာမျိုးလေးကိုရွေးလိုက်ပါအဲ့လိုရွေးပြီးသွားပြီဆိုလို့ရှိရင်အဲ့လို login ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ရဲ့ Facebook account ထဲကိုရောက်သွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့ desktop site မှာအသုံးပြုသလိုဒီလို desktop view နဲ့မြင်နေမှာဖြစ်ပါတယ်။အဲ့တော့အဲ့လိုမြင်နေပြီဆိုလို့ရှိရင်ကျွန်တော်တို့တင်မယ်ပေါ့နော် page တွေကိုသွားလိုက်ပါ။ကျွန်တော်ကဒီ page ကနေပြီးတော့တင်မယ်ပေါ့နော်။အဲ့တော့တင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ photo video ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ။နေပြီးတော့ဆိုလို့ရှိရင်ဒီမှာ app photo ဆိုဗီဒီယိုပေါ့နော်ကျွန်တော်တို့ပုံဒါမှမဟုတ်ဗီဒီယိုကြိုက်တာတင်ပေါ့အဲ့တော့ကျွန်တော်ကအဲ့ဒါလေးကိုနှိပ်လိုက်မယ်နေပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ browse tab ကိုဝင်ပြီးတော့ကျွန်တော်တို့တင်မဲ့ဗီဒီယိုကိုရွေးလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာပြထားတဲ့ဗီဒီယိုတွေကရွေးလို့ရတယ်အဲ့ကျွန်တော်ကဒီဗီဒီယိုလေးကိုတင်မှာဖြစ်တဲ့အတွက်သူ့ကိုရွေးပြီးတော့ဒီက thumb ကိုနှိပ်လိုက်မယ်နေပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ line ကောင်းမကောင်းပုံမူတည်ပြီးတော့ video ရှေ့မရှေ့ပုံမူတည်ပြီးတော့ခဏကြာနိုင်ပါတယ်အဲ့တော့ခဏဆောင်ပါဒီမှာ percentage လေးတက်နေပါတယ ကျွန်တော်အလို 100% ပြည့်သွားပြီဆိုလို့ရှိရင်ဒီမှာ gallery လို့ဟာမျိုးလေး video option ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်ပါနိုင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ video title မှာကျွန်တော်တို့ title ရေးမယ်ပေါ့နော်အဲ့တော့ကျွန်တော်ကကြိုရေးပြီးသားရှိတဲ့အတွက်နောက်ထပ်ရလေး copy ယူလိုက်ပါမယ်ထပ်ပြီးတော့ကျွန်တော်တို့နောက်ထပ်ကိုသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ title လေးရေးထားတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကို copy ယူလိုက်မယ်ယူပြီးသားရင် copy ကိုနှိပ်ပြီးတော့ကျွန်တော်အထက်ကိုပြန်ဝင်ပြီးတော့ဒီ video title မှာကျွန်တော်တို့ base လုပ်လိုက်မယ်ပေါ့နော်အဲ့တော့ title လေးရေးပြီးသားရေးပြီးသားရင်ကျွန်တော်တို့ဒီမှာ video မှာ thumbnail photo ထည့်မယ်ပေါ့နော်အဲ့တော့ thumbnail photo ဆိုတာကဒီ video မှာစပြီးတော့ညင်ရမယ်ပုံလေးဖြစ်တယ်ပေါ့နော်အဲ့တော့အတားကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာ upload image ဆိုတာရှိရဲအဲ့ဒါလေးကိုနှိပ်မယ်ပြီးရင်ဒီမှာ upload image ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဆိုလို့ရှိရင်ကျွန်တော် browse to tab ကိုနှိပ်မယ်
နေပြီးတော့ဒီအဆက်ကလေးတောင်းဆက်ကျွန်တော်က gallery ထဲမှာရှိတဲ့အတွက် gallery ထဲကိုသွားပြီးတော့ကြည့်လိုက်မယ်အဲ့တော့ကြည့်လိုက်ရင်ဒီမှာပုံလေးရှိတယ်ပေါ့နော်အဲ့ပုံလေးကိုရွေးလိုက်မယ်အဲ့ရွေးပြီးသားပြီအဲ့တော့ဒီမှာအရေးကြီးတဲ့အချက်လာပြီပေါ့နော်ကျွန်တော်တို့ကတခြား page တစ်ခုကိုနဲ့တက်တွဲပြီးတော့တင်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ tab အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးသားရင်ကျွန်တော်ဒီ search မှာအဲ့ကျွန်တော်တို့ find နဲ့ or url ပေါ့နော်ရိုက်ရှာလို့ရတယ်အဲ့တော့ဒီ search မှာကျွန်တော်တို့ဒီလိုမျိုး assign နဲ့ခံပြီးတော့ကျွန်တော်တို့တက်တွဲခြင်းနဲ့ page ကနာမည်ကိုရှာလိုက်ပါတော့ကျွန်တော်ကဒီမှာဒီအပေါ်ကဒီ Adobe Freelancer 2.5k follower ရှိတဲ့ page နဲ့တွဲမှာဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်ရွေးလိုက်ရွေးပြီးသားပြီဆိုလို့ရှိရင်ဒါကျွန်တော်ပြီးပြီပါတော့ပြီးရင်ဒီ save ကိုနှိပ်လိုက်အဲ့လိုနေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအာ caption ရေးရမယ်ပေါ့နော်အဲ့တော့ဆောင်းလာကျွန်တော်ရေးထားတဲ့နေရာရှိရပေါ့နော်အဲ့ဒါကိုကျွန်တော်အကုန်လုံး select ယူပြီးတော့ copy လုပ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်အထက်ကိုပြောင်းလိုက်ပြီးတော့အဲ့ဒီမှာကျွန်တော်တို့ paste လုပ်လိုက်မယ်ပေါ့နော်လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ post ကိုနှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာသူကပြရတယ်ပေါ့နော်ကျွန်တော်တို့ post ကိုတင်လိုက်ပြီပေါ့နော်အဲ့လိုတင်ပြီးသွားလို့ရှိရင်ကျွန်တော်တို့မပြီးသေးဘူးပေါ့နော်ကျွန်တော်တို့တစ်ဖက်ကလက်ထံပဲ page မှာ accept သွားလုပ်အောင်မယ်ပေါ့အဲ့တော့ကျွန်တော် Facebook ထဲကိုတစ်ချက်ဝင်ကြည့်လိုက်မယ်ပေါ့နော်ဒီတရားထွက်လိုက်မယ်ပြီးရင်ကျွန်တော်တို့ Facebook ထဲကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဆောနာတင်တဲ့ page ကဒီ page ကနေတင်လိုက်တာပေါ့နော်အဲ့တော့ upload ဖြစ်မဖြစ်ဒီမှာသွားကြည့်မယ်ပေါ့မဖြစ်သေးဘူးပေါ့နော်အဲ့တော့ခဏစောင့်ရမယ်ပေါ့ကျွန်တော်တို့အဲ့တော့ကျွန်တော်တို့ထပ်ပြီးတော့ဝင်ကြည့်လိုက်မယ်ပေါ့နော်ဝင်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီကဆက်လာကျွန်တော်တင်လိုက်တဲ့ post တက်လာပြီပေါ့နော်အဲ့တော့တက်လာပြီဖြစ်တဲ့အတွက်ကျွန်တော်တို့ဆက်လာတက်တွဲခံရတဲ့ page ကဒီ Adobe Freelancer ပေါ့နော်ကျွန်တော်တို့အဲ့ဒီ page ထဲကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ page မှာဒီ page ကနေပြီးတော့ notification တက်လာမှာဖြစ်ပါတယ်ကျွန်တော်အဲ့လိုလိုဒီတက်လာပြီဆိုလို့ရှိရင်ဒီ Adobe Freelancer Channel တွင်ဥစ္စာကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော်စနစ်တက်တွဲလိုက်တယ်ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော် accept လုပ်ပေးလိုက်မယ်ကျွန်တော် accept လုပ်လိုက်လို့ရှိရင်ကျွန်တော်ဒီ page မှာဝင်ကြည့်လိုက်မယ်ပေါ့နော်အဲ့ဝင်ကြည့်လိုက်ရင်စနစ်တွေမှာကျွန်တော် Adobe Freelancer Channel တွင်ကနေပြီးတော့ဒီ Adobe Freelancer ကိုတက်တွဲပြီးတင်တာပေါ့နော်အဲ့တော့သူရဲ့ဒီ new feed မှာလည်းပေါ်လာပြီပေါ့နော်အဲ့တော့အားလုံးအဆင်ပြေမယ်ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ Adobe Freelancer Channel 2 page လေးနဲ့ Adobe Freelancer page လေးကို live follow လုပ်ပေးခဲ့ကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ